ပြီးတော့ပြီးကန်ဆယ်လိုက်ပါဖုန်းတွင်းမှာ3,000,000တန်ဖိုးရှိစုများရယူလိုက်ပါယုံကြီးကားဒီမှာမစိုးစားတဲ့အတားဆိုဘာတော့မှမရှိဘူးစပိုးရင်းငါဆာသူရရဲ့နေရာသူအသေးသေးတိမှတ်ပြီးတော့အားလုံးလောက်ကြရရှင်အဲ့ထဲမှာမှာခုနလိုပေါ့နော်ကိုယ့်ရဲ့စိုးစားမှုနဲ့နောက်ခုနလိုအကဲကျတဲ့လူကြီးမင်းတွေရဲ့အချိုင်နဲ့အဲ့ဒါကြီးသွားပြီးတက်ပြီးတော့အနေထားပေါ့နောက်ကိုယ့်ရဲ့ဘယ်လိုပြောမလဲနော်ဟိုအားလုံးအကျိုးကြောင့်နဲ့ဆိုင်မှာပဲဖြစ်တယ်ဆိုတော့မစိုးစားလို့မရတာမဟုတ်ဘူးအားလုံးကစိုးစားတယ်ဒါပေမဲ့ကိုယ့်ရဲ့စိုးစားမှုနဲ့ပြည့်တဲ့အချိုင်နဲ့နောက်အမှတ်ပေးတဲ့ပေါ့နော်ဒီဟာအကဲဖြစ်တဲ့လူတွေရဲ့ဟိုဟာနဲ့အားလုံးအဲ့ဒါချင်းတိလာခိုင်အရင်ကြီးရပြည့်စုံလေးလို့ပေါ့နော်လွန်ရလို့ရေးလိုက်တယ်ပြီးတော့ရှိရပုံကောက်ရနေတာတော့ချိုးကြအဲ့ဒါကိုလေကိုယ့်ရဲ့ပေါ့နော်အဲ့လို crush ရဲ့ပုံလားကိုကြီးတောင်လားလို့ထင်ကြတာမဲ့အဲ့လိုအခါကျကိုယ်လည်းချင်းပြန်ထဲတယ်တိတဲ့သူတွေကလည်းစိတ်ပူတယ်ဘာချိုးကပြောနေတာအများစုပြောနေကြတာမင်းတို့အရင်တို့အင်အောင်ကြသိချင်းကြပြီဟုတ်တယ်မလားဟုတ်တယ်တဲ့ဒါဟုတ်တယ်မင်းတို့ကတော့35ကျော်40လောက်40တော့မရောက်မထင်ပါဘူး40ဆိုတော့မယူတော့ဘူးသွားတော့မယ်တဲ့နောက်တစ်ယောက်ချတော့မယ်ကိုစန္ဒလို့မင်း35 40အာမင်းတို့ပေါ့နော်35ကျော်လောက်ကျတော့မင်းတို့တေချာလေးဖြစ်အောင်ကြိုးစားပါမယ်အမ်အမနှစ်မင်္ဂလာဆောင်လို့မရအောင်အကိုကနောက်လာဆိုမင်္ဂလာဆောင်ပါအာသူ့ကိုအရင်ဆုံး600ကောက်ရင်လွတ်လိုက်တယ်ဘာအဲ့တော့လေအိမ်တော်ကြီးပဲမသိလို့စဉ်းစားထားရင်တော့လေဟိုအဲ့ဒါကိုမနှမျောပါနဲ့ဘာလို့ဆိုလဲခါကြရင်လေဟိုဟိုကိုယူမဲ့အိမ်တော်ဘက်ရေပြီးတော့ကိုခလေးတွေပါရေပေါ့နော်ကိုပြုစုပြုထောင်မှချေရအရန်ချင်းအရန်ရှားသွားပြီမြတ်သူဆိုအရန်နောက်ကျနေပြီရှင်မြတ်သူတက်33ဖြစ်နေပြီကွာဆိုတော့ခလေးယူမဲ့ဆိုရင်မြတ်သူတို့ကတော်တော်ကြီးကိုခက်ခဲနေပြီဆိုတော့ခက်ကအရန်တိုးတက်နေပြီလေကိုလိုက်မမီတော့ဆိုတော့မြတ်သူကတော့ဟိုကိုတို့လည်း perfect ဖြစ်တယ်လို့ကိုခံစားရတယ်ကိုလည်းငါကိုလည်းအိမ်တော်ကြီးကိုစဉ်းစားထားရင်တော့အမြန်ဆုံးအော်ဆုံးဖြတ်လိုက်ပါမြတ်သူကအဲ့ဒါအားပေးရရှင့်မြတ်သူဆိုတာအချိန်တစ်ခုကြော်သွားပြီဆိုတော့ပို့စင်းသားလေးပို့တွေ့လေးပို့ကြလေးပဲအများကြီးကြော်တယ်မြတ်သူ sexy မကြချင်ဟောမြတ်သူအသက်ကြီးလာပြီရှင့်ဆိုတော့ဟိုဟော့မှဟိုနာမည်ကြီးရမယ်ဒီမှာလေမြတ်သူမပါတော့ဘူးလေနော်ဟိုဟော့အောင်လုပ်ပြီးတော့ဟိုတက်လာပေးတဲ့ attention ယူရမယ်အရွယ်လည်းမဟုတ်တော့ဘူးကိုလုံးနဲ့တယောက်ဆောင်လို့ကိုအကောင်းဆုံးဖြစ်အောင်စူးစမ်းရင်းနဲ့ပေးတဲ့ချစ်ချင်းမေတ္တာတရားကိုယူမှပဲအဆင်ပြေမယ်ဆိုတော့မြတ်သူကတော့မြတ်သူအားလုံးဟိုအသက်ကြီးငယ်မရွေးနောက်မြတ်သူပေါ့နော်ဒီကြားမမြင်မြတ်သူချစ်စီခြင်းတယ်အဲ့ဒါမြတ်သူဒီကိုယ့်ရဲ့နေထိုင်မှုကိုစင်ကျင်ရအောင်ရှင်းရှင်းရပါမယ်ဟုတ်